အားလုံးပဲမင်္ဂလာပါ Adobe Village Page မှာကြိုဆိုပါရစေကျွန်တော်နာမည်ကတော့ရဲသူအောင်ပါဒီနေ့ကျွန်တော်ဘယ်အကြောင်းအရာနဲ့ပတ်သက်ပြီးသင်ပေးမှာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါ Adobe Illustrator ဆိုတဲ့ graphic designer တွေသုံးတဲ့ software တွေမှာပေါ့နော်ကျွန်တော်ဒီခေါင်းစဉ်မှာပြောခဲ့သလိုပဲဒီစလုံးတွေကိုဘယ်လိုမျိုးကွေးမလဲဆက်မလဲပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီစလုံးတွေကွေးတဲ့ဆက်နေဆိုတဲ့အရာကိုလိုလားပေါ့နော်တကယ်လို့သင်ဟာဒီမေးခွန်းဖြေဖို့အတွက် photographer တယောက်ဆိုလို့ရှိရင်တော့အဲ့လောက်ကြီးတော့မလိုဘူးကျွန်တော်ဒီဓာတ်ပုံဆရာတွေအနေနဲ့ပေါ့နော်ကျွန်တော်တို့ဒီစလုံးလိုတာဆိုလို့ရှိရင်ဒါ watermark လုပ်တဲ့အချိန်ကိုယ့်ရဲ့ logo လေးတွေအောက်မှာကိုယ့်ရဲ့နာမည်လေးတွေကိုထိုးတဲ့အချိန်ကျမှလိုတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီ graphic designer အဖြစ်သွားတော့မယ်ဆိုလို့ရှိရင်ပေါ့နော်ဒီစလုံးတွေကိုကျွန်တော်ပုံမှန်ဒီလိုမျိုးကျွန်တော်အခုဒီ shortcut key T ကိုနှိပ်လိုက်ပါတော့နှိပ်ပြီးလို့ရှိရင်ကျွန်တော်တို့အခုလိုမျိုးရိုက်ပြီးသားစလုံးတွေကိုဒီလိုမျိုးတစ်ဖြောင်ကြီးသွားတာထက်စားလို့ရှိရင်ပေါ့နော်ကွေးပြီးတော့ဆန့်ပြီးတော့တခြား creation effect ပုံစံမျိုးလေးတစ်ခုခုနဲ့ကျွန်တော်ဒါ graphic designer တွေဖို့ကဒါဒီမေးခွန်းကလိုလာပြီပေါ့နော်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီသင်ခန်းစာလေးကိုပြုလုပ်ရခြင်းဖြစ်ပါတယ်ကျွန်တော်ဒီ graphic designer တွေအနေနဲ့ရုပ်ရှင်ကြော်ညာ poster တွေမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဒီ t-shirt design တွေမှာပဲဖြစ်ဖြစ် logo ဆွဲတဲ့အချိန်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့အပေါ်က logo လေးမှာအောက်မှာစလုံးလေးပေါ့နော် logo company နာမည်နဲ့သက်ဆိုင်တဲ့စလုံးတစ်ခုပဲဖြစ်ဖြစ်အဲ့လိုမျိုးစလုံးလေးတွေကိုကွေးခြင်းစန့်ကျင်တဲ့အခြေအနေမှာဒီ tutorial ဗီဒီယိုလေးอ่ะပေါ့เนาะတထောင်တနေရာနေပြီးတော့အကျိုးပြုမယ်လို့ထင်ပါတယ်โอเคအဲ့တော့ကျွန်တော်ပြောနေကြတာပေါ့เนาะစလိုက်အောင်โอเคအဲ့တော့ကျွန်တော်ဒီကောင်းကို select လုပ်ပြီးတော့ delete ပြန်လုပ်လိုက်အဲ့တော့ဟုတ်ပြီကျွန်တော်ဒီကောင်းကို delete လုပ်လိုက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလိုမျိုးအကုန်လုံး document တစ်ခုကိုလည်းဖွင့်ပြီးသွားပြီဆိုလို့ရှိရင်ဒါမဲ့စကားမဆက်ပေါ့เนาะဒီ document ကကျွန်တော်ဒီ width 10,000ပေါ့เนาะ1000 pixel နဲ့ height 1000 pixel နဲ့ကျွန်တော်ဒီ document ခုကို set up လုပ်ခဲ့ခြင်းဖြစ်ပါတယ်အဲ့တော့လူချင်းမျိုးတို့တကယ်ချင်းတို့ကဒီ point တွေကတော့အရေးတော့အဲ့လောက်တော့မကြည့်ဘူးเนาะကျွန်တော်တို့မျိုး1000 pixel နဲ့ ယူလဲယူဒါမှမဟုတ်90နေပိုင်း1080နဲ့ယူနေယူပေါ့เนาะကိုယ့်ရဲ့ lower check ပုံမူတည်ပြီးတော့ဒါ document ခုကိုတိစောက်လို့ရတယ်အဲ့လိုမျိုးကျွန်တော်ဒီလိုမျိုး document တစ်ခုနဲ့ output တစ်ခုကြာလာပြီဆိုလို့ရှိရင်ကျွန်တော်အရင်ဆုံးဒီစလုံးတစ်ခုကိုအရင်ဆုံးရိုက်ဖို့လိုတယ်ပေါ့เนาะဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ဒီစလုံးကိုအရင်ရိုက်ပြီးမှကိုယ်လို့ရမှာဟုတ်ပြီเนาะဒီ effect ကိုကျွန်တော်ထည့်လို့ရမှာဖြစ်တယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီအခု type 2ကိုယူလိုက်မယ်ယူပြီးလို့ရှိရင်ကျွန်တော်ဒီမှာ Adobe Village ဆိုပြီးကျွန်တော်ဒီစာရိုက်လိုက်မယ်ပေါ့နော်โอเคဟုတ်ပြီအဲ့တော့ဒီလိုမျိုးစာရိုက်ပြီးတဲ့အချိန်မှာသူ့ရဲ့ font တွေကိုကျွန်တော်ဒီအပေါ်မှာပြောင်းလို့ရတယ်ကိုကဘယ် color ထဲမှာလဲဒီပေါ်မှာကျွန်တော်တို့လာပြီးတော့ fade နဲ့ stroke နဲ့ကစားလို့ရတယ်ကျွန်တော်ဒီမှာဘာမှမထည့်တော့ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်နောက်ပိုင်းမှာထည့်ပြမှာမို့လို့ဟုတ်ပြီနော်အခုကျွန်တော်ဒီမှာမြင်ဘူးတဲ့ရှိအောင်လို့ပြလိုက်မယ်ဒီမှာဆိုလို့ရှိရင် opacity ကိုကစားလို့ရတယ်အခုဒီမှာကျွန်တော်ဒီတစ်ခုပြောင်းပြမယ်ပေါ့နော်ဒီတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ font ကိုဒီ Barnhouse 93ဆိုတဲ့ဒီ font လေးကိုကျွန်တော်ယူသုံးလိုက်မယ်။ Okay အဲ့တော့ကျွန်တော်အကုန်လုံး select ပေးလိုက်မယ်။ပေးပြီးလို့ရှိရင် BAU HAUS ဆိုတဲ့ Barnhouse 93ကိုဒီနေ့ကျွန်တော်ရှင်းပြမယ်။သင်ခန်းစာအတွက်ဒီ font ကိုရွေးလိုက်မယ်။အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင် font style ဟုတ်ပြီနော်။အဲ့တော့ font style နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေရာမှာဘူဒုဒအနေနဲ့ knowledge sharing လုပ်ပေးချင်တာကဒီ font style ကကျွန်တော်တို့ဒီ font တွေနဲ့ပတ်သက်ပြီးတော့ typography ပေါ့နော်။ဒီမူရင်း owner ကို subscription ပေးခြင်းပေးပြီးတော့၎င်းဒါမှမဟုတ်ကျွန်တော်တို့ဒီပတ်စံ subscription ဆိုတာပတ်စံပေးရအောင်နော် donate လုပ်ရင်တော့၎င်းကျွန်တော်တို့ဒီမူရင်း license ရတဲ့ font တွေကို install download လုပ်တဲ့အချိန်မှသာလျှင်ကျွန်တော်တို့ဒီ font style အများကြီးရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီခု free font အနေနဲ့သုံးတဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်ဒီ font style ဒီ regular တစ်ခုအနေနဲ့ပဲရှိရတယ်တကယ်လို့တချို့ font တွေဆိုလို့ရှိရင် italics တို့ကျွန်တော်တို့ဒီအများကြီးပဲပေါ့နော် bold တို့အများကြီးအောက်မှာအတန်းလိုက်6ခု9ခုနောက်ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဒါကျွန်တော်ရဲ့အတွေ့အကြုံရသိသလောက်လေး knowledge sharing လုပ်ပေးခြင်းဖြစ်ပါတယ်နောက်တစ်ခုကကြောက်ကျွန်တော်ဒီ font ကိုဘယ်လောက်ထားမှာတော့ဒီမှာကျွန်တော် point တွေလာရွေးပေးလို့ရတယ်ဟုတ်ပြီနော်ကျွန်တော်ကအခုဒီမှာ60ထားလိုက်တယ်လူကြီးမလို့တကယ်ကျွန်တော်ကဒီမှာကျန်တဲ့ point တွေကိုရွေးမယ်ဆိုလို့ရှိရင်ဒီမှာကျွန်တော်အများကြီးထားလို့ရတယ်ကိုအဆင်ပြေတယ်လို့စလုံးသေးနေတယ်ဆိုလို့ရှိရင်ကြီးဖို့အတွက်ဒီမှာလာပြီးညှိလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါဒီ option တွေနဲ့ပတ်သက်ပြီးတော့ type 2ရဲ့ option နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြနေခြင်းဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ align လုပ်ဖို့လိုတယ်အဲ့တော့တကယ်လို့ကိုကဒီ artbook မှာဒီစလုံးပေါ့နော်အလဲတက်မှာရောက်စေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ selection 2ကိုပြန်သွားပေးလိုက်ဟုတ်ပြီနော်အဲ့တော့ selection 2ဒီကျွန်တော်တို့ဒါအကုန်လုံးကို select လုပ်တခါလေးလုပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာမှလုပ်စရာမလိုတော့ဘူးတကယ်လို့ကိုကဒီ artbook မှာဒီကျွန်တော်တို့ Adobe Village ဆိုတဲ့စလုံးပေါ့နော်အလဲတက်မှာရောက်စေခြင်းနဲ့ alignment လုပ်စေခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီနားလေးကိုလာပြီဟုတ်ပြီနော်ဒီဘက်ညာဘက်နားလေးမှာ align ဆိုတဲ့ຢာလေးရှိတယ်အဲ့တော့ကျွန်တော်တို့က artbook ကိုတည်ပြီးတော့စလုံးကိုအလဲတက်ရောက်စေခြင်းတဲ့အတွက်ကြောင့်မလို့ဒီမှာ align to ဆိုတဲ့နေရာလေးကိုဖွင့်ပေးလိုက်ဖွင့်ပေးပြီးလို့ရှိရင်ဒီမှာ align to artbook တွေကိုအမှန်ချစ်ပေးထားလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ artbook ကိုစံထားပြီးတော့စလုံးကိုအလဲတက်ထားမယ်ဆိုပြီးတော့ Adobe Illustrator ကိုပြောလိုက်ခြင်းဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာ horizontal vertical ထားလိုက်ဒီနှစ်ချက်နေပြီး
လာလို့ရှိရင်ကျွန်တော်ရဲ့စလုံးဖောင်းကအခုဆိုလို့ရှိရင်အလဲကိုရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကကျွန်တော် align လုပ်တာ okay အဲ့တော့ကျွန်တော် align လဲလုပ်ပြီးပါပြီ type ပေါ့နော်စလုံးနဲ့ရိုက်ထည့်ပြီးပါပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီစလုံးကိုဒီနေ့ရှင်းပြမယ်ဘယ်လိုမျိုး web လုပ်မလဲကွေးမလဲစမ်းမလဲကြုံလာပြီပေါ့နော်အမျိုးမျိုးကျွန်တော်တို့ဒီအကြကွေးလို့မို့လိန်ဆွဲပြီးတော့အဲ့လိုမျိုးပုံစံအဖက်မျိုးကိုဘယ်လိုမျိုးပြုတ်လုပ်မလဲပေါ့နော်အဲ့လိုမျိုးလှုပ်ချင်တဲ့အချိန်ကြလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့ဒါ select လုပ်ပေးထားပါတော့ select လုပ်ပေးပြီးလို့ရှိရင်ကျွန်တော်ဒီ object တွေကိုလာပေးပြီးတော့ကျွန်တော်ဒီမှာ envelope distort ဆိုတာရှိတယ်ဒီ option လေးကိုကျွန်တော်ရွေးပေးပြီးလို့ရှိရင် make with word ဆိုတဲ့အရာလေးကိုကျွန်တော်နှိပ်ပေးထားလိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော် box တစ်ခုကြားလာနိုင်မယ်အဲ့တော့ကျွန်တော်ဒီနေရာမှာမနှိပ်သေးဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်သတိထားမယ့်ချက်တစ်ချက်ရှိတယ်အဲ့လိုမျိုးနှိပ်တဲ့အချိန်မှာကျွန်တော်က direct selection 2ကိုရွေးပေးထားဖို့လိုတယ် sorry ကျွန်တော် direct selection 2မဟုတ်ဘူး selection 2ကိုရွေးပေးပြီးမှဒီ option တွေကိုလာပြီတကယ်လို့မှအဲ့လိုမှမဟုတ်ဘူးကျွန်တော်က type ပါဒီမှာကျွန်တော် type 2ဖြစ်တဲ့ shortcut T ကိုနှိပ်ပြီးတော့ control A နဲ့ select ပေးပြီးတော့ object ကိုလာပြီးတော့ဒီမှာကျွန်တော် envelope distort တွေကိုဝင်မယ်ဆိုလို့ရှိရင်လူကြီးမင်းတို့တကယ်ချင်းတို့ရဲ့ဒီကျွန်တော် envelope distort တွေက make with word ဆိုတဲ့ option ကအခုလိုပဲဖြူနေမှာဖြစ်ပါတယ်သုံးလို့မရဘူးဆိုဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်ရဲ့ tutorial ကိုလိုက်ကျင့်တယ်ဒီ option တွေပန်နယ်တွေမှာရှိတဲ့ဒီ option တွေနဲ့ပတ်သက်ပြီးတော့မရင်းနှီးတဲ့အချိန်တွေမှာဒီ tool တွေကိုရွေးပေးတဲ့အချိန်မှာဒီလိုမျိုးပြဿနာလေးတွေဖြစ်နိုင်လို့ကျွန်တော်ဒီတတိထားပြီးတော့ရှင်းပြခြင်းဖြစ်ပါတယ် okay ဒီလိုမျိုးမလုပ်နိုင်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ selection tool ကိုလာပြီးတော့မှ object ကိုလာပြီးရင်ကျွန်တော်ဒီမှာ envelope distort တွေဝင်ပြီးတော့ make with word ဆိုတဲ့ option လေးကိုကျွန်တော်ရွေးပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ပြီးပါပြီအဲ့တော့ဒီ word option box ကြာလာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဟုတ်ပြီနော်ကျွန်တော်ဒီမှာ style တွေကိုအမျိုးမျိုးရွေးလို့ရတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ဒီအဲ့လိုမျိုး style တွေကိုရွေးတဲ့အချိန်မှာဘာမှပြောင်းလဲသွားမှာတော့မဟုတ်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ဒီ preview box တွေကို check လုပ်ပေးထားဖို့လိုလို့ဟုတ်ပြီနော်အဲ့တော့လူကြီးမင်းတို့တကယ်ကျွန်တော်ကဒါ preview box လေးကိုအများအားအမှန်ချစ်ပေးတာပါဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ပြောင်းလဲသွားတာကိုတစ်ခါလေးကြည့်လို့ရတယ်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော် preview box ကိုအမှန်ချစ်ပြီးွားတဲ့အချိန်မှာဒီမှာ add lower လား add upper လားဒီမှာကျွန်တော် mouse scrolling နဲ့ဆွဲပြီးတော့ကြိုက်တယ်လို့ကိုယ့်ရဲ့ font ပေါ့နော်ကိုရိုက်ထားတဲ့ဒီ test effect ကိုအမျိုးမျိုးကိုလို့ဒီမှာလာပြီးတော့သူရှိတယ်ပေါ့နော်တခါလေးရှိပြီးတော့ web design တွေနဲ့ရွေးလို့ရတယ်ဟုတ်ပြီနော်ဒီမှာ solution rise fish fly inflate squeeze ပေါ့နော် twist လှည့်တာပေါ့နော်အမျိုးမျိုးဒီမှာကျွန်တော်ပြောင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာကြည့်ရတာမြင်ဖို့အတွက်ပေါ့နော် x ဆိုရဲဒီ style လေးကိုကျွန်တော်ရွေးပေးထားလိုက်မယ်ရွေးပေးပြီးလို့ရှိရင်သူ့အောက်မှာ option နှစ်ခုရှိတယ်ဒီ option နှစ်ခုကဘာလဲဆိုလို့ရှိရင် horizontal နဲ့ vertical နဲ့ကျွန်တော်က horizontal အရင်ဆုံးပြောင်းပြမယ်နော်အဲ့တော့ horizontal မှာလူကြီးမင်းတို့တကယ်ကျွန်တော်ကဒီမှာ blank ကိုကြိုက်တယ်လို့လုပ်လို့ရတယ်အောက်ကိုကွေးမှာလားအပေါ်ကိုကွေးမှာလားအရန်မိုက်တယ်ပေါ့နော်ကျွန်တော်ဒီလိုမျိုးပြုလုပ်ဒီလိုမျိုးမပြုတ်လို့ဘဲနဲ့ပေါ့နော်ကျွန်တော်ဒီပန်တူးနဲ့ဆွဲပြီးတော့သုံးပြုတ်လဲရတယ်ပေါ့နော်ဟုတ်ပြီနော်ပန်တူးနဲ့ဆွဲပြီးတော့ကျွန်တော်ထားပါကျွန်တော်ပြန်ပြမယ် sorry ဒီ type 2ထဲမှာ type on and pass ဆိုတဲ့ဒီ option လေးတတိယမြောက်မှာရှိတယ်ပေါ့နော်ကျွန်တော် tutorial လည်းပြုလုပ်ပေးထားတယ်ဒီလိုမျိုးကျွန်တော်အသုံးပြုမယ်ဆိုလို့ရှိရင်လည်းရတယ်ဒါပေမဲ့ဒီ option လေးနဲ့အသုံးပြုလို့ရှိရင်လည်းလွယ်ကူကူရတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် blank ကိုကျွန်တော်ဘယ်လောက်ထားမှာလဲအမျိုးမျိုးဟိုထားလို့ရတယ်နောက်တစ်ခုက distortion ကိုကျွန်တော်တို့ horizontal ဘယ်ဘက်ကိုရွှေ့လိုက်တဲ့အချိန်မှာစလုံးလေးကဘယ်ဘက်ကိုဒီပခုံးလေးနဲ့တွန်းလိုက်တယ်လို့ပုံစံမျိုးလေးဖြစ်သွားတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီညာဘက်ကိုတိုးလိုက်တဲ့အချိန်မှာလည်းဟိုညာဘက်လေးကိုစောင်းလိုက်တဲ့ပုံစံမျိုးဖြစ်သွားတယ်နောက်တစ်ခုကကျွန်တော် vertical အပေါ်မှာဟိုလိန်လာလားဘယ်ဘက်မှာလိန်မှာလားပေါ့နော်ကျွန်တော်ဒီအမျိုးမျိုးရွေးပေးလို့ရပါတယ်โอเคเนาะအဲ့တော့ကျွန်တော်ကဒီမှာဆိုလို့ရှိရင် 0% အနေနဲ့ထားလိုက်မယ်ပြီးရင်နောက်တစ်ခုကကျတော့ horizontal ကိုလည်းကျွန်တော် 0% အနေနဲ့ထားလိုက်မယ်ပြီးရင်ဒီ blend မှာကျတော့ကျွန်တော်တို့ဒါဒီ60လောက်ကျွန်တော်ထားလိုက်မယ်ပေါ့နော်မြင်ရတာကြည့်ရအဆင်ပြေဖို့အတွက်ပေါ့နော်ရှင်းလင်းလင်းဖြစ်ဖို့အတွက်အဲ့တော့လူချင်းမတို့တကယ်ချင်းတို့ကကိုယ့်ရဲ့ client ကအပ်တဲ့ပုံစံမျိုးလိုချင်တယ်ဘယ်လိုပုံစံမျိုးလဲဒီထဲမှာလာပြီးကျွန်တော်တို့ချိန်ပြီးတော့ပေါ့နော်အမျိုးမျိုး setting တွေကိုလာကစားလို့ရပါတယ်ကျင့်တဲ့သူတွေလည်းလာပြီးကျင့်လို့ရပါတယ်ဟုတ်ပြီနော်ပြီးကျွန်တော် okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ web ပေါ့နော်ကွေးတဲ့ sun နဲ့ effect မျိုးကိုကျွန်တော်တို့ဒီစလုံးကျွန်တော်တို့ရဲ့ဒီစာရိုက်ခဲ့တဲ့စလုံး test effect မှာထည့်ပြီးပါပြီလွယ်ကူကူပဲဘယ်လိုထည့်ရအောင်ကျွန်တော်တို့ဒီ envelope distort ထဲမှာ web option လေးတွေဝင်ပြီးတော့ထိတ်ဆုံးอ่ะပေါ့နော် web option လေးတွေကိုကျွန်တော်ဝင်ပြီးတော့distort လုပ်ခဲ့တယ်ဟုတ်ပြီနော် web လုပ်ခဲ့တယ်ကိုယ်ရဲ့ဆန်းခဲ့တယ်ဟုတ်ပြီနော်အဲ့လိုမျိုးလုပ်ပြီးတဲ့အချိန်မှာကျွန်တော်နောက်ထပ်သတိထားမဲ့သိရမဲ့အချက်ကလေးနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်ဘယ်ကနေအရင်ဆုံးစရှင်းပြမလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ဒီ appearance ပေါ့နော် appearance တွေကိုကြည့်တတ်ဖို့လိုတယ်တကယ်လို့လူချင်းမလို့တကယ်ရင်တော့ appearance တွေမပေါ်ဘူးဆိုလို့ရှိရင် window တွေကိုလာပါဒီမှာ appearance ဆိုတော့ဒီအပေါ် arrow key လေးကိုနှိပ်ပေးတာပေါ့နော်ဒီပုံမှာကျွန်တော် appearanceလေးရှိမယ်ပေါ့နော် appearance တွေကိုကျွန်တော်အမှန်ချစ်ပေးထားလိုက်ဒါဆိုလို့ရှိရင်ကျွန်တော်အခုပေါ်နေတဲ့ appearance တို့ပုံစံမျိုးပေါ်မယ်ပေါ့နော်အဲ့တော့ appearance မှာကျွန်တော်ဘာပေါ်နေလဲဆိုလို့ရှိရင် envelope ဆိုပြီးတော့ကျွန်တော်ပေါ်နေ
ဟုတ်တာကိုကျွန်တော်တို့ဒီ envelope effect တက်ရောက်ခဲ့တာဟုတ်ပြီနော်အဲ့တော့ဒီ envelope effect လေးကိုတကယ်လို့ကိုကဒီလိုမျိုးရှိနေဖို့လိုတယ်နောက်တစ်ခုကကြတော့အဲ့လိုမျိုးရှိပြီးတဲ့အချိန်မှာကိုကတကယ်လို့စလုံးရိုက်ခဲ့တာမှားလို့ပြန်ပြီးတော့ပြင်ကျင်တယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်က double click ခောက်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ပြင်လို့ရတဲ့ content ကြလာလိမ့်မယ်ဒီကောင်ကိုကျွန်တော်ကဘယ်လိုခေါ်လဲဆိုလို့ရှိရင် edit contents လို့ခေါ်တယ်အဲ့တော့ဘာတော့Okay အဲ့တော့ကျွန်တော်ပြောတာဘယ်ရောက်သွားရလဲမသိဘူးเนาะကျွန်တော်ရေဘူးတဲ့ပေးရသူရောက်လာလို့ပေါ့เนาะ sorry ပါအဲ့တော့ကျွန်တော်တို့ပြောတာဒီစလုံးတွေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ပြင်ကျင်တယ်ဆိုလို့ရှိရင်ပေါ့เนาะဘယ်လိုမျိုးပြင်မလဲပေါ့เนาะအဲ့တော့တကယ်လို့ပြင်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်အခုလို double click နှိပ်ပြီးရအောင်ကျွန်တော်ပြပြသွားပြီပေါ့เนาะနှစ်ချက်နှိပ်လိုက်တဲ့အချိန်မှာကျွန်တော်အခုလိုအပြာရောင်ဒီ box တစ်ခုကြာလာတယ်ပေါ့နော်ဒီ box ကိုကျွန်တော်ကဘယ်လိုခေါ်လဲဆိုလို့ရှိရင် edit contents လို့ခေါ်တယ်အဲ့တော့ကျွန်တော်ဘာလို့ edit contents လို့ခေါ်ရလဲဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာ option တစ်ခုရှိတယ်ဒီအပေါ်ကဘယ်ဘက်တောင်းမှာပေါ့နော်အဲ့တော့ဒီဘယ်ဘက်အစုံဆုံးမှာရှိတဲ့ edit envelope ဆိုတာ ਨੇ ဒီအခုကျွန်တော်တို့စလုံးပြင်ခြင်းတဲ့အခြေအနေမှာတုံးတဲ့ edit content ဆိုတဲ့ဒီနေရာလေးနှစ်ခုဖြစ်နေတယ်ပေါ့နော်အဲ့တော့ဒီနေရာလေးနှစ်ခုအကြောင်းကျွန်တော်ပြီးကြမှာပြောပြမယ်အဲ့တော့ဒီ edit content မှာကျွန်တော်စလုံးပြင်လို့ရလားဆိုတော့တေးကြလားပေါ့နော်ကျွန်တော်ပြင်ကြည့်အောင်နော်အဲ့တော့တကယ်လို့ကျွန်တော်ကစလုံးတွေရိုက်တာမှားလာတယ်ကိုကပြန်ပြင်ခြင်းနဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်Vantage မှာ A ပြောင်းပါလား D ပြောင်းပါလား F ပြောင်းပါလား G ပြောင်းပါလားကျွန်တော်အမျိုးမျိုးပြောင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ V ကိုပဲထားလိုက်မယ်ဒါကကျွန်တော်တို့စလုံးတွေပြန်ပြောင်းခြင်းတဲ့အခြေအနေမှာအသုံးပြုတာအဲ့တော့ okay ကျွန်တော်ဒီလိုမျိုးရွေးပြီးသွားပြီဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကနှိပ်ပြီးလို့ရှိရင်အပေါ်က option တွေအကြောင်းကိုကျွန်တော်နည်းနည်းလောက်လေknowledge တစ်ခုအနေနဲ့သိဖို့လိုတဲ့အတွက်ကြောင့်မလို့ကျွန်တော်ထပ်ပြီးရှင်းပြပေးမယ်အဲ့တော့ကျွန်တော်ဒီမှာဘယ်ဘက်အစုံဆုံးမှာဘာရှိလဲဆိုလို့ရှိရင် edit envelope ဆိုပြီးရှိတယ်အဲ့တော့ edit envelope ကဘာတော့ကျွန်တော်တို့စလုံးတွေကိုကွေးခဲ့ဆန်းခဲ့တဲ့အချိန်မှာတော့သုံးခဲ့တဲ့ effectဟုတ်ပြီနော်အဲ့တော့ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ညာဘက်မှာတဒန်းလုံးရှိနေတဲ့ဒီ option တွေကပြောင်းသွားလိမ့်မယ်တကယ်လို့ကျွန်တော်က edit content ကိုနှိပ်မယ်ဆိုလို့ရှိရင်သူနဲ့သက်ဆိုင်တဲ့ option တွေဖြစ်သွားလိမ့်မယ်ဒါလေးကိုကျွန်တော်တို့ကသတိထားဖို့လိုတယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့က edit envelope ကိုအရင်ဆုံးရှင်းမယ်ဆိုတဲ့အချိန်မှာသူ့ရဲ့ style တွေကိုတကယ်လို့ကျွန်တော်တို့ကပြောင်းမယ်ဆိုလို့ရှိရင်ကိုလိုချင်းတို့ဒီမှာလာပြီးပြောင်းလို့ရသည် fish ပြောင်းပါလားဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ arc ကိုပဲထားလိုက်မယ်ပေါ့နော်ဟုတ်ပြီနော်ပြီးရင်ကျွန်တော်နောက်တစ်ခုကကြတော့ဒီမှာ horizontal ထားမှာလား vertical ထားမှာလားကျွန်တော်ဒီမှာအမျိုးမျိုးရွေးလို့ရတယ်ဟုတ်ပြီနော်ပြီးကျွန်တော် blend ကိုဘယ်လောက်လုပ်မှာလဲဟုတ်ပြီနော်မျက်စိရဲ့မြင်အောင်လို့ကျွန်တော်ဒီမှာ shortcut key နဲ့ပြမယ်အဲ့တော့ဒီမှာကျွန်တော် blend ကိုရှာကနေဘယ်လောက်လုံးပါလဲဟုတ်ပြီနော်လူကြီးမင်းတို့ကနောက်တစ်ခုကျရင်ကျွန်တော်ဒီမှာ distortion ဘယ်လောက်သုံးပါလဲဒီမှာကျွန်တော်ဒါအမျိုးမျိုးသုံးလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ0ပဲထားလိုက်မယ်ဘာမှမပြောင်းတော့ဘူးကျွန်တော်တို့ရဲ့ effect ကအပေါ်တဖြည်းဖြည်းရောက်လာပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ selection tool နဲ့အောက်ကိုပြန်ပြီးတော့ရွှေ့ပေးလိုက်မယ်နောက်တစ်ခုကကြောက်ကျွန်တော်ဒီမှာ V ပေါ့နော်ကျွန်တော်ဒီ vertical distortion ကိုဘယ်လောက်သုံးပါလဲဟုတ်ပြီနော်ဒီကောင်ကြောက် vertical horizontal distortion ဟုတ်ပြီနော်ပြီးနောက်တစ်ခုကကြောက်တော့ opacity ကိုကျွန်တော်တို့ဒီမှာမှိန်ပါလားပေါ့နော်ဘယ်ဘက်ဆိုလို့ရှိရင် opacity ရဲ့အလုပ်လုပ်ပုံသဘောတရားရာကျွန်တော်စလုံးဒီမှိန်သွားမယ်ညာဘက်ဆိုလို့ရှိရင်ကျွန်တော်ဒီ 100% အပြည့်ရမယ်ပေါ့နော်ပြီးကျွန်တော်ဒီမှာ alignment တွေလုပ်ပါလားအလဲမှာဒီလိုမျိုးကျွန်တော်ထားလို့ရတယ်ဟုတ်ပြီနော်ကိုယ့်ရဲ့ output ကိုညှိပြီးတော့ဒီမှာကျွန်တော်တို့တစ်ခါထားလို့ရတယ်ဒါကကျွန်တော် edit envelope နဲ့ပတ်သက်ပြီးတော့နောက်တစ်ခုကကြတော့ကျွန်တော်ဒီ edit contents ထဲမှာကြတော့ဘာတွေပြင်လို့ရတယ်ဆိုလို့ရှိရင် color တွေပြင်လို့ရတယ်အဲ့တော့ကိုယ့်ရဲ့စလုံးမှားခဲ့တယ်ဆိုလို့ရှိရင်လည်း edit contents ထဲမှာလာပြီးရိုက်ပြီးတော့အချိန်မျိုးအခုလိုမျိုးထောက်ပြီးတော့ shortcut key T ဆိုတဲ့ type 2ရဲ့ shortcut key T ကိုထောက်ပြီးတော့ကျွန်တော်တို့ဒီပြင်လို့ရတယ်နောက်တစ်ခုကကြတော့ကျွန်တော်အခုဒီစလုံးရဲ့ပေါ့နော်အနဲ့အောင်ဖြစ်နေတဲ့အရာကိုကျွန်တော်ဒီမှာပြင်လို့ရတယ်ဟုတ်ပြီနော်ဒီရောင်လေးကိုကျွန်တော်ထားလိုက်မယ်နောက်တစ်ခုကကျွန်တော်ဒီမှာ stroke မှာဘာရောင်ထားမှာလဲကျွန်တော်အခုဒီရောင်လေးကိုထားလိုက်မယ်Okay အဲ့တော့ stroke ကအခုမပေါ်သေးဘူးဘာဖြစ်လို့လဲဆိုလို့ရှိရင် stroke ကိုကျွန်တော်တို့ကဒီမှာ1 point အနေနဲ့ပဲသတ်မှတ်ထားလို့အဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော်မျက်စိနဲ့မြင်အောင်လို့ကျွန်တော်ဒီမှာ10 point အနေနဲ့ထားလိုက်ဒါဆိုလို့ရှိရင်အရန်များသွားပြီ3ထားလိုက်ဟုတ်ပြီနော် Okay အဲ့လိုမျိုးထားပြီးရဆိုလို့ရှိရင်ဒီမှာ opacity ကိုလည်းတကယ်လို့လူကြီးမျိုးတို့တကယ်ကျွန်တော်ကစားခြင်းနဲ့ဆိုလို့ရှိရင်လာကစားလို့ရတယ် character font ကို change အောင်ပါလားပြီးရင်နောက်တစ်ခုက font style ကို change အောင်ပါလားဒီထဲမှာလာပြီးအမျိုးမျိုး change လို့ရပါတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော် paragraph alignment လုပ်မှာလား transform လုပ်မှာလား transform ကြတော့ကျွန်တော်ဒီ h နဲ့ y ဝင်ရိုးတွေကိုဒီ degree pixel လိုက်ပြောင်းတဲ့အချိန်မှာကျွန်တော်အသုံးပြုတယ်ပေါ့နော်ဟုတ်ပြီဒါကကျွန်တော် knowledge တစ်ခုအနေနဲ့ရှင်းပြခြင်းဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီလားကျွန်တော်ရဲ့ဒီစလုံးကွေးတဲ့ effect ပြီးတော့ပါပြီဟုတ်ပြီနော်ဒါပေမဲ့နည်းနည်းလောက်လေးသတိထားစရာလေးရှိသေးတယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တကယ်လို့ပြီးသွားတဲ့ချိန်မှာကျွန်တော် export ထုတ်တဲ့ချိန်မှာ file ဒီမှာကျွန်တော် export for screen နဲ့ပေါ့နော်ကျွန်တော်ဒီမှာ PNG file တိုင်းနဲ့ထုတ်မှာလား JPEG file နဲ့ထုတ်မှာလားကျွန်တော်ဒီမှာအမျိုးမျိုးလာပြီးထုတ်လို့ရတယ်ဒါပေမဲ့ကျွန်တော်အဲ့လိုထုတ်တဲ့ချိန်မှာတခုသတိထားမှာ SVG format ဆိုတာရှိတယ်အဲ့တော့ SVG format ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် scalable vector graphic လို့ခေါ်တယ်ပေါ့နော်တခြားဒီ file format နဲ့ထုတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော် graphic designer ရဲ့အနေနဲ့ကိုဆွဲထားတဲ့ဒီ design ကိုတခြားသူတယောက်ကပြင်လို့ရတဲ့အခြေအနေမျိုးတွေဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒီလိုမျိုးကျွန်တော်တို့က
SVG format နဲ့ထုတ်ပေးတဲ့အချိန်မှာသူများကိုကျွန်တော်တို့ရဲ့ဒီ design ကိုမပြင်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ envelope ရဲ့ effect ကိုဖျောက်လို့ရတယ်အဲ့တော့ဟုတ်ပြီကျွန်တော်ဘယ်လိုဖျောက်မလဲဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုအပေါ်လေးကိုခဏလေးတင်ပေးထားလိုက်ဟုတ်ပြီနော်အဲ့လိုမျိုးတခြား graphic designer တယောက်ကဒီလိုမျိုးကိုယ့်ရဲ့ဒီ what does effect ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ graphic design ကျွန်တော်တို့ပြုလုပ်ခဲ့တဲ့ design ကိုတခြား developer တယောက်ကပြန်ပြီးတော့မပြင်အောင်ကျွန်တော်တို့က file ကို export ထုတ်မယ်ဆိုလို့ရှိရင်ဒီ SVG file format နဲ့ထုတ်ပေးတဲ့အချိန်မှာဒါသတိထားဖို့လိုတယ်ဒီလိုမျိုးသတိထားတဲ့အချိန်မှာကျွန်တော်ရဲ့ what does effect လေးကိုတခြားသူတယောက်ကနေပြီးတော့ပြင်လို့မရအောင်ကျွန်တော်တို့ရဲ့ဒီ effect လေးကိုဖျောက်ပေးလို့ရတယ်ဒါကကျွန်တော်ဘယ်လိုမျိုးဖျောက်မှာလဲဆိုလို့ရှိရင်ကျွန်တော်ဒီ edit envelope တွေကိုကျွန်တော်ပြန်ဝင်ပေးပေါ့နော်ဟုတ်ပြီနော်ဒီဘယ်ဘက်အစွန်ဆုံးမှာရှိတဲ့ edit envelope လေးတွေကိုပြန်ဝင်ပေးဒါဆိုလို့ရှိရင်ကျွန်တော်ဒီ envelope ကို select လုပ်ထားတဲ့ပုံစံဖြစ်သွားလိမ့်မယ်ဟုတ်ပြီအဲ့လိုမျိုးကျွန်တော် select လုပ်ပြီးတဲ့အချိန်မှာသူ့ကျွန်တော်က alter key လေးနှိပ်ပြီးတော့အောက်ကိုကျွန်တော်ဒီ duplicate နောက်တစ်ခု shift key လေးပါတွဲနှိပ်ပြီးတော့เนาะနောက်တစ်ခုကျွန်တော်ပွားလိုက်မယ်ပွားပြီးတဲ့အချိန်မှာကျွန်တော် object တွေလာပြီးတော့ဒီမှာကျွန်တော် expand နဲ့မှာ fill နဲ့ object တွေကိုကျွန်တော်တို့ဒါအမှန်ချစ်ပေးထားလိုက်ပါပြီးရင်ကျွန်တော် okay နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီပထမအဆုံးတက်ရောက်ခဲ့တဲ့ပေါ့နော်ဒီ test ကိုကိုွေးခဲ့တဲ့စမ်းခဲ့တဲ့ what test effect ကိုကျွန်တော်တို့ဒီဖျောက်ပြီးသားဖြစ်သွားပါလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဘယ်လိုပြောနေရလဲဆိုလို့ရှိရင်ဒီကျွန်တော် online မှုတွေကိုပြောင်းပြီးကြည့်လို့ရတယ် online မှုဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ graphic designer တွေကြိုက်တဲ့ graphic ဆိုနောက်မှာရှိနေတဲ့သူ့ရဲ့ဒီမြင်ကြောင်းတွေပေါ့နော်ဒီလိုမျိုးအရာတွေကိုကျွန်တော်ဒါ outline မှုလို့ခေါ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်ပထမဒီ what does effect မှာကျွန်တော်ဆွဲခဲ့တဲ့အရာဒီကျွန်တော်တို့ဒီ web နဲ့ပတ်သက်ပြီးတော့ဒါပြင်လို့ရသေးတယ်ဒီဒုတိယတစ်ခုမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ what does effect ကြီးကပျောက်သွားပြီးတော့ဒီလိုမျိုး test တက်ကြီးပဲတက်ကြီးတစ်ခုအနေနဲ့ပဲကျွန်တော်မြင်ရတော့မှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ပြောတာမရှင်းသေးဘူးပေါ့နော်။ကျွန်တော်ရှင်းအောင်ပြမယ်။တကယ်လို့ကျွန်တော်က control Y ကိုပြန်နှိပ်မယ်ဆိုလို့ရှိရင်ကျွန်တော်မူရင်းရှိနေတဲ့ output ထဲကကျွန်တော် graphic design ကျွန်တော်ဆွဲထား graphic design ကို online မှုမဟုတ်ဘဲနဲ့ကျွန်တော်မြင်နေရလိမ့်မယ်။အဲ့တော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်ကဖျောက်ပေးလိုက်လို့ရတယ်။ delete လုပ်လိုက်လို့ရတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီကောင်ကိုနှိပ်မယ်ဆိုလို့ရှိရင်ကျွန်တော် appearance တွေကိုဝင်ကြည့်လို့ရှိရင်ဒီမှာ envelope ဆိုရဲကျွန်တော် what does effect ထည့်ခဲ့တဲ့အရာဒီမှာလာပြီးမြင်နေရလိမ့်မယ်ဒီ file ကိုကျွန်တော်တို့က SVG format နဲ့တွားပြီးတော့ export ထုတ်မယ်ဆိုလို့ရှိရင်တခြား developer တယောက်ကဒီ SVG ဆိုတဲ့အတိုင်းပဲပေါ့နော် scalable vector graphics ဆိုတဲ့အတိုင်းပဲတခြားသူတယောက်က edit လုပ်လို့ရနိုင်တယ်ဟုတ်ပြီနော်ဒီလိုမျိုး effect ကိုကျွန်တော်ကပြန်ထောက်လိုက်မယ်ဆိုလို့ရှိရင်သူ့မှာကျွန်တော်တို့ဒီ appearance တွေမှာကြီးလိုက်တဲ့ချိန်မှာကျွန်တော်က envelope effect ကဖျောက်ထားပြီးသားဖြစ်သွားပါလိမ့်မယ်ဒါကကျွန်တော်ဒီအပို bonus အနေနဲ့ရှင်းပြခြင်းဖြစ်ပါတယ်တကယ်လို့ Adobe Illustrator တကယ်ကျွန်တော်က graphic designer အဖြစ်တမွေးကြောင်းပြုမယ်ဆိုလို့ရှိရင်ဒီ software တွေအသုံးပြုပုံနဲ့ပတ်သက်ပြီးတော့ဒါလေးတွေကစတတိထားသင့်ပါတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီကောင်ကို delete key နဲ့ဖျောက်လိုက်မယ်ပြီးရင်ဒီကောင်ကိုကျွန်တော် select လုပ်ပြီးတော့ဒီမှာကျွန်တော်တို့ alignment ပေါ့နော်အလယ်မှာထားပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် Adobe Village ဆိုရဲ what does effect ကြီးဒီလွယ်ကူကူပဲစလုံးတွေကို꿰ခဲ့ဆန့်ခဲ့ပြီးတော့ပါOkay အဲ့တော့ကျွန်တော်ဒီနေ့ Adobe Illustrator ဆိုရဲဒီ software ထဲမှာ graphic designer တွေအတွက်စလုံးတွေကိုဘယ်လိုမျိုး꿰မလဲဆန့်မလဲ what does effect ကိုဘယ်လိုမျိုးအသုံးပြုရမလဲဒီအသုံးပြုတဲ့အချိန်မှာဘာတွေကိုသတိထားရမလဲပေါ့နော် export ထုတ်တဲ့အထိပေါ့နော်ကျွန်တော်တတိထားပြီးတော့ရှင်းပြပေးခဲ့ပါတယ်ဒီ tutorial video လေးကိုတကယ်လို့ကြိုက်နေတဲ့ဆိုလို့ရှိရင်ကျွန်တော်တို့ like and share တွေနဲ့ပြန်ကူညီပေးသွားလို့ရပါတယ်ပေါ့နော်နောက်တစ်ခုကသိချင်တဲ့အကြောင်းအရာရှိသေးတဲ့ဆိုလို့ရှိရင်လည်း comment ထဲမှာမှန်ပေးခဲ့ပါပြီးရင်ကျွန်တော် YouTube channel လေးကိုလည်း subscribe notify လုပ်ထားပေးပါ YouTube မှာလည်းကြည့်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ချင်ပါတယ် Okay အဲ့တော့ကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ Adobe software နဲ့ပတ်သက်တဲ့ knowledge sharing video တွေမှာကျွန်တော်တို့ထပ်တွေ့ရအောင်အားလုံးပဲကိုယ့်ရဲ့ graphic design တွေမှာစလုံးတွေကို꿰ဆန့်ပြီးတော့ရုပ်ရှင်ကြော်ညာ poster တွေအပ်တဲ့ client တွေပဲဖြစ်ဖြစ် t-shirt design တွေထုတ်တဲ့ client တွေပဲဖြစ်ဖြစ်အများကြီးပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ် Good luck see you